တိုက်တိုင်းပြည်ပြည်တိုင်းအိန္ဒိယရောက်နေတဲ့စစ်ကောင်စီတပ်တော်လိုင်းရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေရဲ့တိုက်ပွဲတွေကိုကြည့်ရင်စစ်ကောင်စီဘက်ကလက်နက်ချအညံ့ခံရင်ခံဒါမှမဟုတ်မရလလန်းသွားနေရချင်းချင်းပြည်နယ်ဘက်ကစစ်ကောင်စီတပ်သားတွေတော့တိုက်တိုင်းပြည်ပြည်တိုင်းအိန္ဒိယဖြစ်နေကြပါတယ်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်အိန္ဒိယနိုင်ငံကိုထွက်ပြေးလာကြတဲ့မြန်မာစစ်တပ်ကစစ်သားရေအတွက်ဟာနှစ်လအတွင်း400ကျော်ရှိခဲ့တယ်လို့အိန္ဒိယဘက်ကတရားဝင်ထုတ်ပြောလာခဲ့ပါတယ်။အိန္ဒိယမြန်မာနယ်စပ်ကနေဝင်ရောက်လာတဲ့မြန်မာစစ်သား416ယောက်ရှိခဲ့တယ်လို့ဇန်နဝါရီ15ရက်မှာကြာရောက်မဲ့အိန္ဒိယတပ်မတော်နေ့မတိုင်ခင်ပြုလုပ်တဲ့နှစ်ပတ်လည်သတင်းစာရှင်းလင်းပွဲမှာကြီးတက်ဦးစီးချုပ်ဗိုလ်ချုပ်ကြီးကပြောခဲ့တာဖြစ်ပါတယ်။အိန္ဒိယမြန်မာနှစ်နိုင်ငံနယ်စပ်အနီးဖြစ်ပွားခဲ့တဲ့တော်လှန်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်သားတွေစခန်းဆုံးခွာပြီးအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးသွားတဲ့အချိန်ကြီးစုစုပေါင်း5ချိန်ထိရှိလာခဲ့တာဖြစ်ပါတယ်။နှစ်နိုင်ငံနဲ့နမိတ်ချင်းထိစပ်နေတဲ့ချင်းပြည်နယ်မှာ2023ခုနှစ်နိုဝင်ဘာလကနေ2024ခုနှစ်ဇန်နဝါရီ2ရက်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲ5ချိန်အတွင်းစစ်ကောင်စီတပ်သားတွေထွက်ပြေးခဲ့တာဖြစ်ပြီးအိန္ဒိယစစ်တပ်အားတန်ရိုင်ဖယ်ကလက်ခံပေးထားပြီးပြန်လည်ပို့ဆောင်ပေးခဲ့တာဖြစ်ပါတယ်။ဒီနှစ်ဇန်နဝါရီလပထမပတ်တွင်မှာပဲပလဝမြို့နယ်တွင်ရက်ခိုင်တပ်တော်ရဲတိုက်ခိုက်မှုကြောင့်အိန္ဒိယဘက်ထွက်ပြေးသွားတဲ့စစ်ကောင်စီတပ်သား150ကျော်ကိုအိန္ဒိယအစိုးရခွင့်ပြုချက်နဲ့မီဇိုရန်ပြည်နယ်ကနေစစ်ကောင်စီတပ်လေယာဉ်နဲ့ပြန်လည်တွားခေါ်ခဲ့ရတာဖြစ်ပါတယ်။အဲ့ဒီစစ်ကောင်စီတပ်သားတွေဟာချင်းပြည်နယ်ပလတ်တူမြမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကနေထွက်ပြေးသွားခဲ့တာဖြစ်ပါတယ်။ပလဝမြို့နယ်မြေဝကြီးရွာအနီးကစစ်ကောင်စီတပ်ရဲ့ .389 အခြေကုတ်စခန်းကိုရက်ခိုင်တပ်တော်ကတိုက်ခိုက်ခဲ့တဲ့ဒီဇင်ဘာ28ရက်တိုက်ပွဲမှာစစ်ကောင်စီတပ်သား150ကျော်ဟာမီဇိုရန်ပြည်နယ်လောင်တလိုင်မြို့နယ်တွီဆဲတလန်းရွာကတဆင့်အိန္ဒိယနိုင်ငံစစ်တပ်စီကိုတွားရောက်ခိုလုံခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ဇန်နဝါရီ2ရက်မှာလမ်းဘွေလေးစိတ်ကတဆင့်စစ်ကောင်စီတက်လီယုံနဲ့နှစ်ခေါက်ခေါ်ယူပြီးစစ်တွေးမျိုးကိုပို့ဆောင်ခဲ့တာဖြစ်ပါတယ်။အိန္ဒိယဘက်ကထွက်ပြေးခဲ့တဲ့တပ်သားတွေကိုပြန်လည်ခေါ်ယူဖို့အတွက်အိန္ဒိယအစိုးရနိုင်ငံသားရေးဝန်ကြီးဌာနနဲ့စစ်ကောင်စီကြားညှိနှိုင်းဆောင်ရွက်ခဲ့ပြီးဒဏ်ရာရစစ်ကောင်စီတပ်သား9ယောက်ကိုလည်းအိန္ဒိယအစိုးရကစေဝါကူတာပေးခဲ့တယ်လို့သိရပါတယ်။အဲ့ဒီမတိုင်ခင်2023ခုနှစ်နိုဝင်ဘာ12ရက်ကလည်းအိန္ဒိယမြန်မာနယ်စပ်ရိတ်ခေါ်တာမြို့မှာရှိတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုချင်းတော်လန်ရေးအဖွဲ့တွေကတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား34ယောက်မီဆိုရန်ပြည်နယ်ကြံပိုင်းခရိုင်ဇိုးခွားထံမြို့ကိုထွက်ပြေးခဲ့ကြတာဖြစ်ပါတယ်။အဲ့ဒီစစ်ကောင်စီတပ်သားတွေကိုအာတန်ရိုင်ဖယ်တပ်ကအိန္ဒိယစစ်တပ်ရဟတ်ရုံနဲ့မိုးရီမြို့ကိုပို့ဆောင်ပေးခဲ့ပြီးအဲ့ဒီကတဆင့်တမူးမြို့ကိုပြန်ပို့ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်နိုဝင်ဘာ15ရက်ကလည်းဖလန်းမြို့နယ်တီးဘော်တပ်စခန်းကိုချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်ခဲ့ရမှာစစ်ကောင်စီတပ်သားယောက်40ဟာအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးသွားခဲ့တာပါချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ဝင်တွေလိုက်လံဖမ်းဆီးပေမဲ့မီဇိုရန်ပြည်နယ်ဘက်ဖိုင်းကြီးရွာကတဆင့်အာတန်ရိုင်ဖယ်တပ်ထံဝင်ရောက်ပြီးနောက်မြန်မာနိုင်ငံတမူးမျိုးကိုအိန္ဒိယစစ်ရဟတ်ရုံနဲ့ပဲပြန်လည်ပို့ဆောင်ပေးခဲ့ရတာဖြစ်ပါတယ်အဲ့ဒီနိုဝင်ဘာလအတွင်းမှာပဲနောက်ထပ်စစ်ကောင်စီတပ်သားတွေအိန္ဒိယဘက်ကိုထပ်မံထွက်ပြေးခဲ့သေးတာပါမတူပီမြို့နယ်လိုင်လင်းပီမြို့အခြေစိုက်ခမရ304စစ်ကောင်စီတပ်စခန်းကိုချင်းကာကွယ်ရေးတပ်တွေကနိုဝင်ဘာ19ရက်မှာတိုက်ခိုက်သိမ်းပိုက်စဉ်စစ်ကောင်စီတပ်ဖွဲ့ဝင်အယောက်30ဟာမီဇိုရန်ပြည်နယ်ဆိုင်ဟာခရိုင်အတွင်းကိုဝင်ရောက်ခိုလုံသွားခဲ့တာဖြစ်ပါတယ်။အဲ့ဒီစစ်ကောင်စီတပ်သားတွေကိုလည်းအိန္ဒိယစစ်တပ်ရဲ့ဟတ်ရုံနဲ့ပဲမြန်မာနိုင်ငံကိုပြန်လည်ပို့ဆောင်ခဲ့ပူတာဖြစ်ပါတယ်။ဒါအပြင်ဇန်နဝါရီ2ရက်ကပလဝမြို့ရှင်းလက်ဝစခန်းကိုရက်ခိုင်တပ်တော်နဲ့မရာလန်ကာကွယ်တပ်ဖွဲ့တို့တိုက်ခိုက်သိမ်းပိုက်စဉ်ကလည်းစစ်ကောင်စီတပ်ဖွဲ့ဝင်100ကျော်မီဇိုရန်ပြည်နယ်ဆိုင်ဟာခရိုင်တွင်းကိုထွက်ပြေးခဲ့သေးတာဖြစ်ပါတယ်။အဲ့ဒီနောက်ဇန်နဝါရီ9ရက်မှာစစ်ကောင်စီကတက်လီယုံနဲ့အိုက်ဆုံမြို့နယ်လမ်းဘွေလေးစိတ်ကိုတွားရောက်ခေါ်ဆောင်ခဲ့တာဖြစ်ပါတယ်။ဒီနေရာမှာချင်းပြည်နယ်ကစစ်ကောင်စီတပ်သားတွေဟာအိန္ဒိယမြန်မာအိန္ဒိယတွားလိုက်လာလိုက်နဲ့တန်တရာလဲနေတယ်လို့ဆိုရမလို့ပါပဲ။အိန္ဒိယနိုင်ငံကနေပြန်ခေါ်ခဲ့တဲ့တပ်သားတွေကိုစစ်ကောင်စီကချက်ချင်းရှည်တန်းပြန်ပို့ခဲ့တာကြောင့်စစ်ကောင်စီတပ်သားတချို့ PDF တပ်ဖွဲ့တွေစီမှာအလံဖြူထောင်ပြီးအလင်းဝင်ခဲ့တယ်လို့လူရလူကြောင်းပြန်လည်ထွက်ပြေးခဲ့သူတွေလည်းရှိနေခဲ့တာပါ။ Recorder မျိုးတင်ပိုက်ခံရပြီးနောက်အိန္ဒိယနိုင်ငံဘက်ကထွက်ပြေးခိုလုံသွားတဲ့တပ်သားတွေကိုစစ်ကောင်စီကပြန်လည်ခေါ်ယူပြီးရှည်တန်းကိုပြန်ပို့ခံရတဲ့အထက်ကတပ်သားတချို့ဟာနိုဝင်ဘာ20ရက်ကတမူးတပ်ဖွဲ့တွေစီမှာအလံဖြူထောင်ပြီးအလင်းဝင်ခဲ့ကြတာဖြစ်ပါတယ်။
2023ခုနှစ်မေလကလည်းကရင်ပြည်နယ်မြဝတီခရိုင်တေဘောဘူးတိုက်ပွဲအတွင်းစစ်ကောင်စီတပ်သား11ယောက်နဲ့ပေါ်လာဆွဲခံသူ3ယောက်တို့ဟာထိုင်းနိုင်ငံဘက်ကိုထွက်ပြေးသွားခဲ့ပူလာဖြစ်ပါတယ်။